Nam
Sawara Dura Bincha Samena Liza Chap Ke Liza Chap Boido Yosayaga Di Konabisi Hibaya Yosayashi No Aramana Sabo Konabiziro ya Heba Aramana Biobidoavi, Digani Anandara go Biojabazo Anandara Anandara ya Bali Hobo Kadaba Ayagabo Bazune Duro He Aramana ne Dure Aramana Tincha Doja Shilo Jana Doja Balido Hobo do Kadaba Yagabo do Heba Yome Anandara Dima Pincha Doja Pinya Warama Anandara Pincha Benechele Koneche Loba Ero Koneche Dimaga Doja Be Homaga Koneche Pere Oh Naole Eri Gonganyiro Dinija Eddie Congo Lebe, Papi on low. Don't she on low your ball, they get a new yoda. Hola, Eddie Connection, another connection, body don't hate. Go. Oh, Yamya, Yagu, Yagu. Bizyo Bamba Ma Gudu Nire Tencha Gugu ye Agu Nire Tencha Agu ye Yavya Nire Tencha Garo Do Gubya Agubya Ke Era Liri Go Dua Bang You Me Bizyo Bamba Gudu Nire Tencha Nakugo Dekure Lo Hola Bizyo Bambade Agu Nere Tincha Nakugole Tekure Lo Yanire Tincha Dongu Tekure Lo Alo Blabiba Dongu Pio Hola Era Soyen Dia Heba Humaga Bairo Kadaba Lo Dwama Hobi Era Naniroga Eri Niama Cao de Kama, Chu Paulo Yarashi, Mabang Paulo Mayarashi, Bangya Maya Namushi. Oh, we bigger Aramana Hebasoye, a go low Pauko like Namola. Agu Anandaraha, Pauko, Yadala, Mayabula, Sura. Do ye need Haboma, G, dear. Ke Anandara, Pinyawara, Gigela. Anandara. Eri Kadaba Yaye, Dima Heba Pemola. Ke Anandara, Gudala Dana, Gudalo Damohudo, Kadaba Yaga, Bagado. And so Geno Shishi Logi Rudo, Tadarada, Nabakanda, Pisu Badia, Comjamalo, Bibi, Hola. Bizyo Bandiaga, Batamezo, and now the Gudo, Ika Wita. Dinilo, Logi Gudo, the Asono Janet, Logi Gudo, Badaraba, Namakanda. Hold it no? Now the car, Kuku, not a gua, Bagu. Ya Agulu Jaro, Ba Ada Doroha, Yagu, Kina. Yagu Maga Erima, Yaga, Bagomaro. Hold on, hold on, Manora was an. Any hold on, Manora was an, so that we did it.
ဝီထိဇောနေရဇောရဲ့ရှေ့မှာကတ်နေတာဝုံထွန်းနဲ့ဘက်ကဝုံထွန်းမနောဒရာဝဇံဟိုဘက်ကမဟာကုသိုလ်ပထမဇောအာကုသိုလ်နဲ့အာကုသိုလ်ပထမဇောဒီလိုရှိတာအဲ့ဒါကိုကိုကြီးတို့ကအခုကုသလေနကုသလံ၌အနန္တရပစ္စယဟူသောဟိပယကောက်တော့မယ်ကုသိုလ်ဤအနန္တရပစ္စည်းကိုကောက်တဘာဝနည်းကုသလေနကုသလံ၌အနန္တရပစ္စယဟူသောဟိပယအနန္တရပစ္စည်းကိုကောက်မယ်ဘယ်သူရဲ့အနန္တရပစ္စည်းလဲကုသိုလ်ဤအနန္တရပစ္စည်းဝါကုသိုလ်အားကျေးဇူးပြုတဲ့အနန္တရပစ္စည်းကုသိုလ်အားကျေးဇူးပြုတဲ့အနန္တရပစ္စည်းဆိုမှတော့ပစ္စုပန်ကဘာလို့ပြောလိုက်တာကုသိုလ်လို့ပြောလိုက်တာမဟုတ်လားပစ္စုပန်ကကုသိုလ်လို့ပြောလိုက်တာပစ္စည်းကတော့ဘာတွေဆိုတာတော့မသိဘူးပေါ့ရှားရမှာပေါ့ဟုတ်တယ်မလားဒီလိုပြောတာကုသလံဓမ္မံပဋိစ္စကုသလောဓမ္မောဥပ္ပစ္စတိအနန္တရပစ္စယကုကု၌အနန္တရပစ္စယဟူသောဟိပယအနန္တရပစ္စည်းကိုကောက်မယ်အဲ့ဒီသင်္ချာမှာပစ္စုပန်တရားကဘယ်သူလဲကုသိုလ်နာမခန္ဓာမို့လားဒါကြောင့်ကုသိုလ်နာမခန္ဓာဤအနန္တရပစ္စည်းကိုကောက်ဝါကုသိုလ်အားကျေးဇူးပြုတဲ့အနန္တရပစ္စည်းကိုကောက်ပညာဝါဒကိုတွားအနန္တရသင်္ချာခုနှစ်ချက်ထဲမှာကုသိုလ်အားကျေးဇူးပြုတဲ့အနန္တရပစ္စည်းဝါပစ္စုပန်ဘက်မှာကုသိုလ်နေတဲ့သင်္ချာဘယ်နှချက်သင်ကိုနဲ့ပြာကိုအဲ့ဒီသင်္ချာနှစ်ချက်ပါကတ္တအယတရားသည်ကုသိုလ်အားအနန္တရဖြင့်ကျေးဇူးပြုတဲ့ပစ္စည်းတွေမို့လားပရမကောင်းလို့ဆိုရင်အစိုးသောကျင့်သောရှိရှိသောလောကီကုသိုလ်တတ္တရတနာမခန္ဓာအောက်ကဟာလို့ဆိုရင်ဝုထောမနောရတာဝဇံတဲ့ဟောဒါကြီးကိုပေါင်းလိုက်ရင်တဲ့ပေါင်းလို့ဖြစ်ပါမလားဟုတ်လားပေါင်းလို့ဖြစ်ပါမလားကြည်တခုနဲ့တခုကိုအဲ့ဒီကတ္တပတ်တွေကိုတော့နဲ့မနောရတာဝဇံဟိုသွားပေါင်းလိုက်ပေါင်းလို့မှမလွယ်ပဲနဲ့အဲ့ကြောင့်မသူ့ကိုတက္ကန္တသည်သွားပရမလို့ဆိုရင်ပထမသောကျင့်သောနောက်သောကုသိုလ်နာမခန္ဓာအားတက်သောအဆုံးသောကျင့်သောရှိသောလောကီကုသိုလ်တတ္တရတဟာတစ်ချက်နောက်တကမဟာကုသိုလ်ပထမသောအားတက်သောဥထောယာကတောကုသလတမှာဗျာကတောယဝုထောမနောရဝဇံမို့လားကုသလယဘာကောက်မဟာကုသိုလ်ဒီမှာကြတော့ပေါင်းလို့မကောင်းဘူးခွဲမှသာကောင်းမယ်သင့်မယ်ပေါ့ဒါကြောင့်ကုသလေနကုသလ၌အနန္တရပစ္စယဟူသောဟိပယေယကသူ့ဟာလေးနဲ့သူခွဲကောက်ကု၌ကတ္တပတ်ကိုရင်ကောက်ပါလေတော့နောက်ဆုံးသောပထမသောကျင်သောနောက်သောကုသိုလ်သိနာမခန္ဓာအတ္တသောအဆုံးသောကျင်သောရှိသေးသောကုသိုလ်လောကီကုသိုလ်တတ္တရတနာမခန္ဓာတစ်ချက်နောက်တစ်ခုကဘာလို့ဟိဗျာကု၌ကတ္တပတ်ကောက်မယ်မို့လားကောက်မဟာကုသိုလ်ပရမေဇောအတ္တသောဩရောမနောဒဝရဝဇံပြီးဆိုင်တော့ပစ္စည်းတရားတော်ဤအနန္တရတတ္တိယဤခေါ်ရတော့အာရမဏတို့ကရတဲ့သင်္ချာတွေရဲ့ကတ္တပတ်တွေကိုအလုံးပေါင်းတော်လဲပဲဒီမှာတော့မပေါင်းဘူးပေါင်းလို့မဖြစ်လို့ကွယ်ခွဲကောက်မှပူပြီးတော့ထိမိတယ်ပေါ့တိကြတယ်ပေါ့ဟုတ်လားအဲ့ဒါကြောင့်ပါတဲ့ဒါလေးတွေလည်းသတိပြုရမယ်ချက်နောက်တစ်ခုငါကြည့်လို့ကိုပြီးတော့အာကုသူလည်းပဲဒီတိုင်းပဲအာကုသလေနာအာကုသလ၌အနန္တရပစ္စယဟူသောဟိပယအနန္တရပစ္စည်းကိုကောက်မယ်အာကု၌ပစ္စုပန်တရားကဘယ်သူတော့အာကု၌ဆိုမှတော့နောက်ကကောင်လေအာကုဆိုမှတော့အာကုသိုလ်နာမခန္ဓာမို့လားဒါကြောင့်မလို့အာကု၌ပစ္စုပန်တရားကအာကုသိုလ်
Anandra busy out the Hebaya, Nandra busy, Taja, Agu night, Nandra busy, who couch and Bazuya, Nandra busy, Agu Nandra busy, Agu a Jesu beauty, Nandra busy. Pinyawara dwa agudo a Jesu beauty Nandara busy. Busy bambad agudo needed then chap. Agu via agu loerama agu a causama gatabaga. Busy bandamana kama, Lolito. The Panama Jeno, the Auna, Agu de Namana, Demo. Saga, Agu Dwarada, Baranazoa, Dando, Odo, Manodwara, Idiaro, Nandara, Oh, Manjiro, Guyabidali in the Pian Surano, Pinyawara, Gu Anandara, Nincha, Konachet Hega, Agu, Jesu Beauty, Nandara, busy. Oh, Domoho. Bisyo Bambadwe Agu needed Nincha Neche Kadapati Mulahi. Bibi. Now the group Yabia. Dima Yabia Pawoti your Padi Dandi your Pawoti Yeme Nakiva Pawoti Yagadina Yagadane Nandara Bisya Udo Hebaya Nandara Bisyo Kaume. Dima Bisyo Bandiaga Wikari Namakana Mula. Tajan Wikari Namakana Nandara Pisi. Wiba Namakanda, Wiba Kariya Namakanda A Jesu Beauty Babisi. Wabisyo Bambadwin Wikari Nere Bencha, Pia Nere Bencha, Wikari Nere Bencha, Banachado. Kubya. Okay. Now, Hamado. Ero Kubya ye, Agubya ye, Biavya ye, Duroma. Ero Gudi on Lady go Jibo, Kubya, Agubya, Biavya. Kubya night, Kuya, Marigaudo. Kubya night, Kuya, Logi Guru, Tadarada, Malegu. Hold on now. Oh, now that Biaga Baina, Maubashi, Magubago, Pule, Dilula Mula. Oh, now the Agubia, well, Agu do Rada, I know. A soul live Yarano. Now the Biavia night, Kadaba Yaya, Bruno. Among Yanaro, yes, so they Jingo, she, Namakanda. Oh, we better that in the Garia say with the Namakanda. Hello, Digoni go, Baumwe, so in the Major Bauno Yare. Oh, Bauno Yare Suraga, the Rawa Yaragaro, a say Kuna go to Eddie Nisha Doja nine, a say Kaudagaro, Gongbo. No? But a malo so yeah. But I'm about logging good da so go. Augalu so ye. Oh, Mauli logging good da so go ne. Malego Namakanda. Dudiago Agudo da. Also, Yanda Sudi Jemba, we back Garia, Namak. Oh, I say, drama. I say, go there so ye. Bisyo Bandiadi go level. A baby can be of Baloma. Kauyame bo, we do Pinyawara, Kaudonga, Bisyo Bandigo, Edima, Abibi Kanvila. Manamu, did I make out like that, no? Oh, do I come a day they come out a Bibi Dwana? Eh, Era Jamulu. But a ma cello, Ponabio the Love, as so the Logi Guru Dada, so the Malegu Namakanda. How like Piroma, Agudo Dada, so the Yana Sudi Jendo, she, we by the sudden Garia, with Namakana, Bediado, Bayai Nandra Dadi, Yai.
ဒါကြီးကိုသွားပြီးတော့ပေါင်းလိုက်ရင်ကုသိုလ်ရတာလဲလောကီကုသိုလ်ကလည်းအကုန်လုံးကိုအဆုံးသောလေးတွေဟုတ်တယ်မလားအာကုသိုလ်ရတော့လဲဗာလေးတွေအဆုံးသောလေးတွေအဲ့တော့ဒါကြီးကိုသွားပြီးတော့တစိမ့်ထိအာတွေကအကုန်လုံးပေါင်းအောင်လို့မရစင်မပြေနိုင်ဘူးပေါ့အစိမ့်စိတ်ခွဲကောက်တာကသဘာဝကြတယ်ပေါ့ဟုတ်ဘူးလားအေးအဲ့ဒါဆိုရင်အစိမ့်စိတ်ခွဲကောက်မယ်ဆိုရင်လည်းပဲပိဿုပံကလေးတွေတံပရံအသီးသီးခမ်းမှပဲပို့ပြီးတော့ကြည့်လို့ကောင်းတယ်ပေါ့တိုင်းနာသုံးခုမာဟုပဲရှိခုမဟုပဲဟုပဲကိုခုဟောလာပြီးတော့ပါကိုလေးခုအားတတ်တော့အောက်ကကျတော့လည်းတိုင်းအကုပြကြတော့တိုင်းနာသုံးခုမာဟုပဲရှိခုမဟုပဲကိုခုအားတတ်တော့ဟိုအောက်ကဆိုရင်ယန္တာတို့သုတိနေတကွာနောက်နောက်သောဝိပဿနာတင်သာကရိယာစေဝေသာနာမခန္ဓာအားဟောအဲ့တော့ပြီးတော့မှခင်ဗျားတို့အညွန့်ကိုကြည့်မယ်ပေါ့ကောက်ပုံလေးတစ်ချက်ကိုသွားမယ်ပြီးတော့ဒါကဗျာဗျာပဝတ္တိခါဟုတ်လားပြီးတော့နောက်တစ်ခါဘာခါကြသေးပဋိသန္တေပဋိသန္တေအခါပြီးပဋိသန္တေအခါပစ္စုပန်တရားကဘယ်သူတော့ဟိပဋိသန္တေစေကုဏဝေသာစေရတိပစ္စတေတာပဋိသန္တေနာမခန္ဓာ၄ပါးမဟုတ်လားအဲ့တော့ပဋိသန္တေကအနန္တရပစ္စယဟုသောဟိပယအနန္တရပစ္စည်းကိုကောက်တော့မယ်ဆိုတော့လည်းပဲပဋိသန္တေနာမခန္ဓာဤအနန္တရကောက်မှာမဟုတ်လားဟောနွားပဋိသန္တေနာမခန္ဓာအားကျေစုပြုတဲ့အနန္တရပစ္စည်းဟောဝီဒီလေးကိုမျက်စိနဲ့အာယုံပြုတ်ကြည့်စမ်းပါဦးပဋိသန္တေရဲ့အနန္တရပစ္စည်းအနန္တရမှာကပစ္စည်းလို့ပြောရင်ရှေ့ကပစ္စုပန်လို့ပြောရင်ရှေ့ကပစ္စည်းလေနောက်ကပစ္စည်းပစ္စုပန်ဆိုတာလည်းပဲတစ်ခုနဲ့တစ်ခုကြားထဲမှာပရမတ်မချရဘူးမို့လားအဲ့တော့တတ္တဝတယောက်ယဟန္တာမဟုတ်သေးရင်ကြံတဲ့ပုဂ္ဂိုလ်တွေဟောသုတိပိပရိသန္တိဟောသေပြီးရင်ပြန်ဖြစ်လို့မလားဟောဒါဆိုရင်သုတိနဲ့ပရိသန္တိသေတာနဲ့ဖြစ်တာအဲ့ဒီနှစ်ခုရှင်ကြည့်ဘယ်သူကရှေ့ကလဲသေတာကရှေ့ကဘောသုတိကရှေ့ဖြစ်တယ်ဆိုတဲ့ပရိသန္တိကအဲ့ဒီအဖြစ်နဲ့အသေးနဲ့အဖြစ်သုတိနဲ့ပရိသန္တိရဲ့ကြားထဲမှာပရမတ္ထခြားတာရှိသလားမရှိတော့အဲ့ဒီနှစ်ကောင်ဒီအနန္တရမဟုတ်ဘူးလားရှေ့ကကောင်ကပစ္စည်းနောက်ကကောင်ကကဲသုတိနဲ့ပရိသန္တိအနန္တရပစ္စည်းပစ္စုပန်ပြောပါဆိုတော့ဘယ်သူကပစ္စည်းဘယ်သူကပစ္စုပန်ကျုပ်တို့ခုကောက်မှာကပဋိသန္တိအခါဟုတ်လားအနန္တရပစ္စယဟုသောဟိပယအနန္တရပစ္စည်းကိုကောက်မယ်ဘယ်သူရဲ့အနန္တရပစ္စည်းပါလဲပဋိသန္တိနာမခန္ဓာဤအနန္တရပစ္စည်းဒါဆိုရင်ပဋိသန္တိရဲ့ရှိကကတ်နေတဲ့ကောင်လေးမို့လားဘယ်သူလေးလဲဒါပဲဟုတ်လားပဋိသန္တိ16ရှိသလိုပဋိသန္တိရဲ့ရှေ့ကကတ်နေတဲ့သုတိလေးလေဘာလို့ဒါပဲဒါကြောင့်မလို့ပဋိသန္တိကအနန္တရာပစ္စယဟုသောဟိပယိယကပဋိသန္တိစေဧကုဏဝိသာအာတသောသုတိစေဧကုဏဝိသာပစ္စည်းတရားတို့ဤအနန္တရတတ္တိယဤဒါကပညာဝရသွားကြည့်အရာကောဘယ်ပါတော့မှာတော့ဟုတ်မလားဒါကြတော့သဘောတဘာဝနဲ့စဉ်းစားမှရမှမလိုက်အာရမဏတုံးကလည်းပဋိသန္တိအခါပဋိသန္တိအခါအာရမဏပစ္စယောသောဟိပယပဋိသန္တိနာမခန္ဓာရဲ့အနန္တရအာရမဏပစ္စည်းဆိုတော့လေဂံဂမဂိဂရိနိမိတ်ကောက်တယ်မလားအခုလည်းပဲဒီတိုင်းပဲကဲသူ့ရဲ့အညွန့်အနန္တရအညွန့်ကိုတွားရအောင်သမက်နာဘယ်လောက်မှပါတော့ဟိပအညွန့်ဘယ်လောက်50ဟုတ်လားကြည့်ကြအောင်အနန္တရဟုတ်ပဲ55တဲ့ဟုတ်လားကြည့်အိမ်မှာအနန္တရ55တဲ့အဲ့တော့55တိုင်းမှာကြည့်တော့ပညာဝါဒသင်္ချာတတ္တကိုတဲ့ပစ္စယုပ္ပံဇက်တူချင်းပေါင်း၍ဤ၌သင်္ချာတည်နေဖြစ်၏သူကတော့အပေါင်းပေါင်းကောက်သွားတွေ့လားပညာဝါဒဟိုဇက်တူဆိုတာကပစ္စုပန်မှာကုသိုလ်နေတဲ့သင်္ချာကကိုနဲ့
Yagu, ero gugu ne biagu, ero gugu biagu, eri ne che palmi rore, gugu nai kadaba aya. Now the gudu se ega vida a tado. Odo Manorara was that Daga Biagu night by God. Now the Gudu Ega with the Ada Odo Manorara was that Daga Biagu night Katabajimola. And so Lord Jino Shishi Logi Gudu Viro Tadarada Pisidiaroi Nandara Tati Naku Yanjiwa O Wiro Pinyawara gugu nai kadaba kaujidan baro Baramal asolo jendo shi logi gudu tadarata Hode no Ki aimaji Tima tu piara baro Asolo jendo shi logi gudu tadarata Namak khanda Daga gugu nai kadaba galimola Now daka Pyagu nai kadaba ga Odo Odo Manorala was that. Oh, Binyawara Sendai so ye, Gugu ye, Kadabaga, Ayen la. Hodamala Yaguna Kadabaga, Naumala, Makudima, Ayago Siaga, Shega, Yaguna, Yago Yen College, Drilla. Edo, Kona Guibara, Mabauman, Kuduavaro. Where Baule, Bongo need a bo, no? Edo Bongo the Padamalo so ye. Logi Gudu Tadarada, or lost by Patamazogen, Gudu say Bairo, Ega Wida, Namak, Kanda, Adade, Dagoda. Oh, you know, Mahagudu, Patamazo, Adade, Odo, Manora was that. Soloraga, Gugu night, now Bisil Bandayaga, Patamazogen, none of the Gudu, Ega Wida. Yaguna Bisil Banjaro, Mahagudu, Patamazo. Hello. Now the Gudu Ega Wida ye Mahagudu Bairo Patamazoli ye bo. Chiga, Eddie Nakugo to a Paula Bongalego, that the review the alley. Patama check Ronga, Pazo Jenta. Patamazo Jendo, now the Kudo Patamazoma Bauno? Oh, Yagu Naikuga Palero Magudo. Okay. Magudo Betamazoli Mola. Eddie Magudo Betamazolo, Taga Gene, Algavaro. Oh, Edo Nagulu Bonle de Kajaro, but now no the Gudo Ega Wida, Shimaguala. Betamazo Jendo, Lola, Yagu Naikuga, Bisilban, Giamma Mola. Edo Pound Havoli, Ramulo, now the Gudo, Ega Wida, Adano, Odo, Manora was that. Mago Yohan, Yagu Nakadaba Goyen, Bisil Banga, Magu Betamazo, Magu Betamazo, Pagua, Yema, none of the good Ega Udarema, Magu Betamazo, Pamadola, Jima Jemene, Hodamana. Oh, Bidan Gugu Nakadaba Goyen, no, Magu Betamazo, and those who are Mamolai, Imaro Sudia, Yagu, Nebiro, Jilia, Loro, Erodima Boundhare. Hello, Gudalina, Gudalana, Gudal on Bale. Nandara Bisyaudo, Hebei Yaga, now the Gudu Ega with the Ada, the Woodho, Manora was there. Yagu, Yankaudeno. Pidoma, Sozo, Yellow, She, the Logi Gudu, Tadarada, Himara, Namakana, Namakana, Busy de Yaro, Nandara, that the check. Now the Aku. Binyawara Anandara Dincha Kunachega, Bisil Bamba, Agu Nere Dinchaga, Konalube, Agu de Nakuba, Ramaludua, Agu, Ya Agu, Ya Agu ne, Agu, oh, a dying Bible, Nakaso, Holai, Himaroa Gugu, Biagu, the Major Ya Agu ne, Agu, Nachete, Eddie Danzo Gita. Agudo Betamazo Ada the Odo. You might have quailed on Yami. Twila. Oh, not a guy. Betamazo General, none of the Agudo, Dwarada Ada, the Sozo General, Shidilo, Agudo, Dwarada, Busy Aro, and Nandara, that day.
哦，ဒီမှာကတော့ပေါင်းလို့မရဘူးလားပေါ့哦ပေါင်းလိုက်ရင်တဲ့ပြောစရာကအာဟုသောဒွါရတပထမဇောအတ္တသောဒီမှာကြတဲ့တခါပထမဇောကျင်သောဆိုတော့နှစ်ခုလုံးပေါင်းလိုက်ရင်သူ့ကိုလည်းပဲအာဟုသောဒွါရတအတ္တသောလို့လှုပ်လိုက်ရင်ထက်ကလိုပဲမဖြစ်ဘူးလားရှင်းကြည်သမ်းပါဦးနော်အာဟုသောပထမဇောအတ္တသောဟုတ်တော့နောဒရာဝဇ္ဇပထမဇောကျင်သောနောက်သောအာဟုသောဒွါရတအတ္တသောကဲပထမဇောမကျင်တဲ့ဟုတ်လားမကျင်မဲတဲ့ဆိုရင်ကဲနောက်သောအာဟုသောဒွါရတအတ္တသောဆိုရင်ဒီထဲမှာပထမဇောပါပေါင်းလားအထက်ကတိုင်းဆိုရင်နောက်သောအာဟုသောဒွါရတအတ္တသောဆိုလိုက်ဟုတ်တော့မနောဒရာဝဇ္ဇပြီးတော့မှတကအဆုံးသောကျင်သောရှင်းရှင်းသောအာဟုသောဒွါရတပေစီတရားတွေနန္ဒရာကဲဆိုလိုတာကအထက်နဲ့အောက်ကမညီဘူးဖြစ်ဒီမှာကြတော့ပေါင်းဒီမှာကြတော့ခွဲနေတယ်နော်နှစ်ခုရှင်ကြည့်လေပိဿုပ္ပံတမ္မဏခန္ဓာချင်းတွေဒါကခင်ဗျားတို့ပညာဝါဒကောက်တဲ့အတိုင်းပဲညာအာကု၌ကတ္တပတ်ကောက်လိုက်တာအာကု၌ကတ္တပတ်ကိုကောက်လိုက်တာပိဿုပ္ပံကိုအသီးသီးကိုတမ္မဏခံပြီးတော့ကောက်လိုက်တာမဟုတ်လားဟောအဲ့တော့ဒီတော့မှလည်းအာကုသိုလ်ပထမဇောအတ္တသောဒီအာကုသိုလ်ပထမဇောအတ္တသောဟုတ်တော့မနောဒရာဝဇ္ဇံဒီလိုမလားပထမဇောကျင်သောနောက်သောအာဟုသောဒွါရတအတ္တသောဆိုလိုတာကဒီပိဿုပ္ပံကိုတံပလံခံတယ်ဆိုတဲ့အာကြီးကနှစ်ခုခံရမလို့တစ်ချက်တည်းနဲ့ဘိုက်တော့အစကလေးကပြီးတယ်ပေါ့ဘလို့လွတ်လိုက်နောက်သောအာဟုသောဒွါရတအတ္တသောဒါဆိုရင်ဘုရောမနောတော်ဇာတက်လည်းပါတယ်ခံပြီးသားဖြစ်တယ်အဆုံးသောကျင်သောရှင်းရသောအာဟုသောဒွါရတအတွက်လည်းပဲပိဿုပ္ပံခံပြီးသားအထက်တော့ကလည်းအဲ့တိုင်းဖြစ်ပြီးလို့လုံးထတာပေါ့ဟုတ်လားပြောချင်တာကအရာကောက်ကမငြိမ်ဘူးဖြစ်နေတယ်မငြိမ်တာကိုမငြိမ်တဲ့အတိုင်းပဲမှတ်ထားပြီတော့အရာကောက်တိုင်းတာမှတ်ထားဟုတ်လားအေးအဲ့တော့ကုတော့ငါပေါင်းတယ်အာကုကြတော့ခွဲတယ်ကိုတော့ကခင်ဗျားတို့ပညာဝါဒပညာဝါဒဗျာအာကု၌ကတ္တပတ်ကိုကောက်အာဟုသောဒွါရတပထမဇောအတ္တသောဟုတ်တော့မနောဒရာဝဇ္ဇံအာဟု၌ကတ္တပတ်ကိုကောက်ဘလို့ပထမဇောကျင်သောနောက်သောအာဟုသောဒွါရတအတ္တသောအဆုံးသောကျင်သောရှင်းရှင်းသောအာဟုသောဒွါရတဟုတ်တယ်မလားအဲ့ဒီနာမကနာပစ္စည်းတရားတွေနန္ဒရာတတ္တိအာဟုနောက်တကဗျာကြည့်ဗျာပညာဝါဒကုဗျာအာကုဗျာသုံးချက်ပေါင်း၍ပါရောဆိုတဲ့ပေါင်း၍ကောက်ပါတဲ့ပေါင်းပြန်ပြီယဟန္တာတို့၏သုတိနှင့်ပါရောတကွာနောက်သောဝိပဿနာတင်တာကရိယာစေဝိသာနာမခဏအတ္တသောကဲအာကုသိုလ်ဒွါရတကုသိုလ်ဧကဝိသာအဆုံးသောဟောယဟန္တာတို့သုတိကျင်သောဆိုပြီးတော့သွားတယ်အဲ့တော့ပေါင်းတယ်ဆိုတာကလည်းပဲဘယ်လိုပြောမလဲဆိုတော့ပိဿုပ္ပံတရားတွေကိုပေါင်းပြီးတော့တံပရံခံတာပါပိဿုပ္ပံတံပရံခံတဲ့အခါမှာပေါင်းခံတာကိုပဲပြောတာနော်ဟုတ်တယ်မလားအစိတ်သုံးချက်လုံးအစိတ်ကတ္တပတ်မကောက်ဖဲနဲ့ပိဿုပ္ပံကိုတော့ဒါလားပိဿုပ္ပံကိုတံပရံခံတာကိုတော့ပေါင်းပြီးတော့ပါရောခံလိုက်တာမလားဟောယန္တာတို့ရဲ့သုတိနဲ့လည်းကွာနောက်သောဝိကရိနာမခန္ဓာအတ္တသောသုံးချက်လုံးအတွက်ခါလည်းပေါင်းခံလိုက်တာဟုတ်တယ်မလားပြီးတဲ့အခါကျမှဒီကုဗျာ၌ကတ္တာကုရဆိုရင်အဲလိုလောကီကုသိုလ်သတ္တရတသုံးသောဟုတ်တယ်မလားပြီးတော့မှကုသိုလ်နာမတ်၄ခုဆိုပြီးတော့အဲမဲ့ကုသိုလ်စေဧကဝေသာသုံးသောပြင်သွားတာနော်ပြီးတော့အာကုသိုလ်ရတအဆုံးသောပြီးတော့မှဝိကရိနာမခန္ဓာပစ္စည်းတရားတို့ဤအနန္တရတတ္တိပရိသန္တိကဟိပတ်ကြတွေ့လိုက်မှာပရိသန္တိ19အတ္တတဲ့သုတိဘလောက်တော့19ဒါလေးကတော့ရှင်းတယ်မနော်ပရိသန္တိနာမခန္ဓာဤအနန္တရပစ္စည်းဆိုတာပရိသန္တိရဲ့ရှေ့ကကတ်နေတဲ့ဘယ်သူလေးလဲသုတိဒါကြောင့်မလို့ပရိသန္တိဤအနန္တရပစ္စည်းဆိုတာသုတိပဲဒါကြောင့်မလို့ပရိသန္တိကအနန္တရပစ္စယဟုသောဟိပ္ပယပရိသန္တိစေဧကုဏဝိတာအတ္တသောသုတိစေဧကုဏ
Wida busy yaro anandara tadi yai turu ne dalili milu kau no ero gudima anandara ma kamaro seisuk madwa ba ne heiba kau bu pinya wara dali ero mat do mat ya ma bo aya kau ye akau dai ja aung no mat ya me bo ero ko ji do di sawara ma patiksa ma anandara ga tincha 3 ချက်ပါကုaguပြပညာဝါဒမှာကသင်္ချာ9ချက်ရှိတယ်သူရဲ့ဤစနစ်ကသဝါဒဟိတ်ပတ်အရာကောက်ချင်ရင်ပညာဝါဒကတ္တပတ်ကိုကောက်လို့ဒါကပုံသေးမှတ်ထားတာမဟုတ်လားအဲ့တော့မှတ်တော့ဒီကဟိတ်ပတ်ဟိုကကတ္တပတ်ဒီကသုံးဟိုကခွန်ဖြစ်နေဘယ်လိုလုပ်မလဲအဲ့တော့များတာကိုနဲတာနဲ့တူအောင်လုပ်ရမှာပေါ့ဟုတ်လားကိုကြီးတို့ချို့တော့ပစ္စည်းတွေကြတော့ဥပမာဟေတုပေါ့ပညာဝရကနဲတယ်ဟောဒါဟာပဋိစ္စကြောင့်ဘာဖြစ်တော့များတာကိုအနည်းနဲ့တူအောင်ဘာလို့လုပ်ရတယ်မို့လားပညာဝရကခွန်လေဒီမှာပဋိစ္စကြတော့ဟေတုကဘယ်လောက်တော့ကိုယ်ကိုခွန်ဖြစ်အောင်လုပ်တော့ကုပြပြကိုဘယ်တဲ့ပေါင်းအာကုပြပြကိုကဲကိုကဘာဖြစ်တော့ခွန်ပြတော့ဟောခွန်ရင်တိုက်သွားတော့ဒီကဟိတ်ဘက်ဟိုကကတ္တဘက်ဟုတ်တယ်မလားဆိုလိုတာကဘယ်နေရာမဆိုပေါ့ပဋိစ္စနဲ့ပညာဝါဒဒီနှစ်ခုသွားနေတာသွားတဲ့ခါကျတော့ညားတဲ့သင်္ချာကိုအနည်းသင်္ချာတိုင်းဖြစ်အောင်လုပ်ရတာပေါင်းရတာပေါ့နော်ဟေတုတုံးကပဋိစ္စကများတယ်ပညာဝါဒကနည်းတယ်များတဲ့ပဋိစ္စကိုနည်းတဲ့ပညာဝါဒတိုင်းဖြစ်အောင်လုပ်လိုက်တယ်ကိုကနေဘာလို့ခွန်ဖြစ်သွားလိုက်အခုဒီမှာအနန္တရပညာဝါဒမှာခွန်ဒီမှာက3များတဲ့ပညာဝါဒခွန်ကိုနည်းတဲ့ပဋိစ္စ3ဖြစ်အောင်အဲ့ဒီခွန်ကိုလည်းဘယ်လိုဖြစ်လဲဘယ်လောက်လုပ်လိုက်တာ3ဖြစ်အောင်လုပ်ရတာမလားအနည်းတိုင်ဖြစ်အောင်ပေါ့တစ်ခုနဲ့ဆိုလိုတာကသင်္ချာချင်းတူသွားအောင်လုပ်လိုက်တာဟုတ်တယ်မလားသုံးချင်းလဲတူရမယ်ခွန်ချင်းလဲမလို့လားအဲ့တော့ဒီမှာက3ဖြစ်ပြီးတော့ဟိုကောင်ကလည်းခွန်ဖြစ်အောင်ခွန်ကိုလည်း3ဖြစ်အောင်လုပ်အောင်ဟိုဘက်က3ဒီကခွန်ဆိုရင်လေဒီကခွန်ကို3ဖြစ်အောင်လုပ်ပဲဆိုလိုတာဘောပေါက်မလားအနည်းတိုင်ပဲဖြစ်အောင်လုပ်ရမှာနော်နည်းရာကနေများဖြစ်အောင်လုပ်လို့မရဘူးနော်အဲ့ဒါအဲ့လင်ဒေတာလေးကိုတော့မှတ်ထားပေါ့ကဲကြမလို့ခုနကတော့ကပညာဝါဒခွန်ကို3ဖြစ်အောင်လုပ်တဲ့ခါကျတော့လုပ်ပုံလုံနည်းလေးသူပြောနေတာပဲပညာဝါဒသင်္ချာတတ္တကိုပစ္စုပန်ဇက်တူချင်းပေါင်းတဲ့ဟုတ်လားဇက်တူချင်းပေါင်းဆိုတာကဆိုလိုတာကကုသိုလ်နေတဲ့သင်္ချာတွေဟောနှစ်ခုရှင်အဲ့နှစ်ခုကိုတစ်ခုတည်းလို့သုံးခုရှင်လည်းသုံးခုကိုတစ်ခုတည်းလို့ဆိုလိုတာနော်ကုသိုလ်ဇက်ချင်းတူတာတွေပစ္စုပန်ကုသိုလ်ဇက်ချင်းတူတာပေါင်းဟောကိုဗျာကိုဟောတစ်ခုတည်းဖြစ်သွားရအောင်ပစ္စုပန်ဘက်မှာအာကုသိုလ်ဇက်ချင်းတူတာတွေပေါင်းအာကိုဗျာနှစ်ခုကတစ်ခုတည်းဖြစ်ရောလေးခုကနှစ်ခုရတော့မလားနောက်ကပစ္စုပန်နဲ့တွင်ဝိကရိဇက်ချင်းတူတာဗျာနေတာဟောကုဗျာအာကုဗျာဗျာသုံးခုကိုတစ်ခုတည်းလုံးအဲ့တော့ခွန်ကဘာဖြစ်သွားသုံးဖြစ်သွားတယ်တဲ့ဟုတ်တယ်မလားအဲ့လိုလေးကိုကသိထားပြီးတော့ဩဒါဆိုရင်ဒီမှာလဲသင်္ချာ3ချက်ဟိုကလဲခွန်ကလဲ3ဖြစ်သွားတော့3ချက်ဒီကဟိတ်ပတ်ကုနိုင်ဟိတ်ပတ်ရကောက်ချင်ရင်ပညာဝါဒအနန္တရကုနိုင်ဘာပတ်ကိုကောက်ကတ္တပတ်ကိုကောက်ဒီလိုမလားအဲ့ဒီလိုလေးသဘောပေါက်ရမယ်ဒါမှမလို့ခုဒီမှာဒီကဟိတ်ပတ်ဟိုကကတ္တပတ်ကိုကောက်တဲ့အခါမှာပထမကိုတော့ကတော့ဟုတ်လားမပေါင်းပြီးတော့ဘာလို့ကောက်ထားတယ်ပေါ့အာကုကြတော့တစ်ခုစီဘာလို့ခွဲကောက်တယ်ပေါ့ဗျာကြတော့ပြန်ပေါင်းသွားပြန်ရောဒီလိုမလားဒါလေးကတော့ခမရတို့မှတ်ထားရမယ်အရာကောက်တိုင်းဖြစ်သွားအောင်နော်အဲ့တော့ဒါကိုခမရတို့ကြည့်ပြီးတော့ဆိုလို့လည်းရပါပြီမှတ်ပြီးတော့လည်းဆိုလို့ရပြီကိုနာဟိတ်ပတ်အရာပညာဝါဒအတိုင်းခမရတို့ပေါင်းကောက်သလားခွဲကောက်သလားပေါင်းကောက်တယ်နောက်သောကုသိုလ်စိတ်ဧကဝိတာတန်သောဘုရောမနောဒရာဝဇံအစိုးသောကျင်သောရှင်းရှိသောလောကီကုရုတတ္တရာကနာမခန္ဓာပိစိတရားတို့၏အနန္တရတ္တိ
agu nai hei ba aya di ma jaro pinya wara lo beja na set taku di khwe de mola khwe de neya ma le be ya agu badu ko be yin kaw lai le badu kaw lai le agu padara padame zo a ta do ho do manodara wazan aso padame zo jin do naw do agu do dwara a ta do Dâu do jin do she do agu do dwara nama khanda bidhiya do e nandara tati bya bawudi de paung ne mola Pisiyo mangu tamarang khane ka takhare paung khan piet da so Yanda do e sudi ne dakwa naw do vipasisa dena kriya se veda nama khanda atta do Agudo dwarata kudo se eka weda asong zo era khamyaru kubya ne akubya atwat molaပြီးတော့ခါကျတော့ယန္တာတို့ရဲ့သုတိကျင်သောရှင်းရှင်းသောဝိပဿိသတေနာကရိယာစေဝေဒနာမတ်ဒါကဗျာ၌ကတ္တပတ်ကြီးမို့လားပြီးတော့မှပစ္စည်းတရားတို့၏အနန္တရာတတ္တိယ၏ဟုတ်လားကဲဟိဘတ်ပရိသန္တိကဟိဘတ်ရာကတော့ပရိသန္တိနာမခန္ဓာအတ္တတဲ့သုတိစိတ်နာမခန္ဓာသို့မဟုတ်သုတိစကုဘောဟုတ်လားကဲအနန္တရာပြီးရောဟိဘတ်အနန္တရပါဠိတော်ဟောဖို့၌ကတ္တပတ်ကောက်ပုံသည်အာရမဏနဲ့လုံးဝတူဖိတ်ပတ်ကောက်ပုံထူးလို့ခုကောက်လိုက်ပြီမို့လားတကယ်တော့သဝါရဟိတ်ပတ်အရာကောက်ချင်ရင်ဘယ်ရဲ့ကတ္တပတ်ကိုကောက်နေတာလဲကတ္တပတ်ပညာဝရကြည်ရင်ဟိတ်ပတ်လဲကောက်လို့ဖြစ်တယ်မို့နော်ပြီးရောအနန္တရအနန္တရပြီးရင်ပညာဝါဒမှာအနန္တရနဲ့တူတဲ့အကောင်တွေဘယ်သူတွေပါလိမ့်သမဏန္တရအနန္တရူပနေတယနတ်တွေအဲ့ဒီကောင်တွေပါအကုန်လုံးပြီးမသွားဘူးလားပြီးသွားပြီဟုတ်ပလားအနန္တရသူနဲ့ပစ္စည်းပစ္စယုပ္ပံပညာဝါဒမှာတူတို့တအုပ်စုတယ်မို့လားအေးအဲ့ဒါကြောင့်မလို့ခမရတို့အနန္တရသမဏန္တရာနန္တရူပနေတယနန္တရူပနေတယထားပါတော့အနန္တရသမဏန္တနတ္တိဝိကတဒီလေးခုလုံးပါဠိတော်နဲ့ကတ္တပတ်ကောက်ပုံဘယ်သူနဲ့တူခိတ်ပတ်ကောက်ပုံနဲ့ဒီလေးခုမတူဘူးလားဘာလို့တူတာလဲဒီလေးကောင်ပညာဝါဒမှာသူတို့ဒီအားလုံးအတူတူပဲမို့လားပညာဝါဒမှာကြတော့ပါဠိတော်လည်းတူကတ္တပတ်သမရံပတ်ပြီးတော့ကရိုက်ပတ်အကုန်လုံးဟုတ်တယ်မလားအေးအဲ့မို့အနန္တရပြောလိုက်တာနဲ့သမဏံနတ္တိဝိလို့လည်းပဲပြောပြီးသားဖြစ်ပါတယ်ဟုတ်လားအေးအဲ့တော့ငါကြီးတို့နောက်ဆုံးတစ်ချက်ကလေးပဲဗျာနောက်ဆုံးရဝိကတလေးကိုကောက်ကြည့်မယ်နော်ခုနကဗျာခုနကောက်ခဲ့တယ်မလားဟိတ်ပတ်ဟုတ်ပတ်ဟိတ်ပတ်ဟုတ်ပတ်တောင်ဖြစ်ကုန်ပြီဗျာကတဓမ္မပတိသဗျာကတောဓမ္မောဥပ္ပိသတိဝိကတပစ္စယဟုသောဝိရိပါဠိတော်၌သူကဗျာဝိကတပစ္စယပဝတ္တိခါလေးလာကိုပဝတ္တိယကဝိကတပစ္စယဟုသောဟိတယယကဉာဏ်ဓာတို့၏သုတေနှင့်တကွာနောက်သောဝိပဿိသတိသာကရိယာစိတ်ဝေဒနာမခဏအတ္တသောအကုသိုလ်စိတ် द्वार သာကုသိုလ်စိတ်ဧကဝေဒအဆုံးသောဉာဏ်ဓာတို့၏သုတိကျင်သောဝိပဿိသတိသာကရိယာစိတ်ဝေဒစေတသိက်အတ္တတိသာနာမခန္ဓာပိစိတရားတို့၏အနန္တရာတတ္တိယ၏သတ္တုပရိသန္တိယကဝိကတပစ္စယဟုသောဟိပယိယကပရိသန္တိစေဧကုဏဝိသာအတ္တသောသုတိစေဧကုဏဝိသာပိစိတရားတို့၏ဝိကတတတ္တိယ၏သူတွေအကြောင်းပြောတာပါကွာထက်ဆိုမောတာရှိတာပါပဲဟုတ်လားခုနကအနန္တရသမဏန္တရနတ္တိဝိကတတူပြီအဲ့တော့ကြားထဲမှာဥပနိတယပြောလိုက်ကြရအောင်ဥပနိတယကကိုကြီးတို့အနန္တရူပနိတယကပြောပြီးသားဟောအနန္တရူပနိတယသည်ဘယ်သူနဲ့တူဟော
Maduraga Bale, Aramanu, Aramanu Pinya Wara, I own you, Aramanu the Badune Duraroha. Pinya Warama, Aramanu, Duevaga, Aramana. Aramana Dibedi, Aramanu Jobi that shit, Gay Ayo, Aramana Dibedi, Aramanu Bandia, Pinyawara, Aramana Mudwa, Dincha, Banachele, Dincha Coneche, Biohi, go. Kudalabra, do Agua, Yagaro, on the chair. Hola, adding an air will level. Oh, T-Bones and Libabe, a BB to Rojaro, Quay, Bido, Cowbo, Pomagobane, Quail Yawavi, Aramana Dibidi. Hola, yeah. Hello, Dima do Puma, Home, do level, Kungu Babi on Loam. Nazoin Aramana Dibedi, Aramanuba Nidea, Pinyawara, Tincha Coneche, Bizu Bambadren, Guzo Nide, Tincha, Banagu Shile, Kuku, yeah, Tabe, Eddie Nechego, the cello, Hola, now the guy Bizu Bambadren, Aguzo Nide, Tincha, Banacha, Shido, Go, yeah, Mobula, Amago, Ago, ya ago. Oh, don't go at the group here, Wabi. Hola, Piso Mamma Piani Rajado, Kubia Naku, the Lomola. Edo Eddie Kungo, don't say on low. You are left those who are left those who are Habokwa. Hola, Edo Dimajara Manido, a says a quack bido, call you Mabe. Come on. Pinyawada, Aramana Dibedi, Kigelo Bade, Kide, Mamma. Hello, Aramana Dibedi, Kuku, ye, Piagu, ye, Naku. Kudalo Namo, Kudalanda, Damada, Adibedi, busy, Nabizio, who the witty balido night. Kudalo Damo, Udo, Gadabai, Yaga. Oh, Parama Bone Mulai. Adado. Alenia Budado, Babudo de Zego Adado, Alenia Budado, Kame, Paramaja, Gugu, Holai, Paulaida, I say they quay in Ali, Magudu Yana with you at that Logi Kudo, Magunyana at that day, Redimagine Ogudo, and I say they quay, no? Panama ay Maria Pinyawala Grega Gugu Kadaba Cabo Nanino Panama Bonga Bido Bido Queka Hola Elo Shibida Kudima Bonga Labor Dali Gugu Night Oh Gugu Night Kadaba Ayade Alenia Butado Mahagudo say Shiku Atado Alenia Buado Arada Magin do Gudo Wida Ela Gugu Nagadaba. Now the guy Piagu Nagadaba. How do I Piagu Nagadaba? Alpo Dongu Ne Bido David. Oh, now the Kuga Bido Magudo Yana Lambayo Adade Divega Alpo Dongu Dabe. How do I? Hello, Goyido Gurima. Ananda Ruba Nada Yashi. Hola, Ananda Ruba Nada Yashi. Oh, Padongro. Kugu night. Heba Aya. Dali Kawameno. Kugu night. Gadabaye. Bilo. Yago night. Gadabaye. Hobula. Kugu night. Gadaba. Yago night. Gadaba. Pabulo don't go. Canado Judo Gomana, Uba Nadia, and Nant Mali, Aramanuba Nadia Gomano, Aramanuba, the Uba Nadia, the Mandija Doja Mula, Doja, Aramanuba Nadia, Padezama, Go, Ago, Yavia, Cuckoo night, oh, Aramanuba Nadia, Cuckoo night, Hepaya, Come, Paye, Aramanuba Nadia Bizile.
သိုလ်ဤအာရမဏုပါနေတရားပစ္စည်းပညာဝရသွားလိုက်ပေါ့ကုသိုလ်အားကျေးဇူးပြုတဲ့အာရမဏုပါနေတရားပစ္စည်းဟာဘယ်သူတွေတော့ကြော်လို့ဆိုတော့ကို၌ကတ္တပတ်ဗျာကို၌ဟုတ်တယ်မလားအဲ့လိုရှာတာလေထို့တူပဲသွားအာကုဒီမှာအာကု၌အနန္တရူပနေတရားပစ္စယဟူသောဟိပယဟုတ်ပါလေအာရမဏုပါနေတရားပစ္စယဟူသောဟိပယအာရမဏုပါနေတရားပစ္စည်းကိုကောက်မယ်ဘယ်သူရဲ့အာရမဏုပါပစ္စည်းလဲအာကုနဲ့ဆိုမှတော့အာကုသိုလ်ဤအာရမဏုပါနေတရားပစ္စည်းမို့လားပညာဝရသွားရှာတဲ့အခါမှာအာကုသိုလ်နာမခန္ဓာအားကျေစုပြုတဲ့အာရမဏုပါနေတရားပစ္စည်းပြစ္ဆုတ်ဘမမှာအာကုသိုလ်နေတဲ့သင်္ချာအာကိုကိုအာကိုသုံးခုတော့ရှိတာမို့လားကဲအဲ့တော့ပထမဆုံးကုဘာလို့အာကိုတဲ့ဟောအလေးမြတ်ပြုတတ်တဲ့လောဘမှုစိတ်၈ခုအားတန်တော့ဒီကောင်ကျတော့ပေါင်းမယ်ဆိုပေါင်းလို့ရပြီဘာလို့လဲပြစ္ဆုတ်ပံတရားကအလေးမြတ်ပြီးတော့လောဘမှု၈ခုပဲလားနေမှာလားဟုတ်ဘူးလားကြည့်ခင်ဗျားတို့ကုအာကုပြစ္ဆုတ်ပံကလောဘမှု၈ပဲအာကုလည်းပြစ္ဆုတ်ပံကလောဘမှု၈ဗျာအာကုကြည့်လေဘာလို့လောဘမှု၈ပေါင်းလို့မရဘူးလားရတယ်ပေါင်းလို့ပေါင်းရမှာပေါ့ဟုတ်လားတူပဲဟုတ်တာအဲ့တော့ဒါဆိုရင်ပစ္စယပံကိုတမ္ပရံခံတဲ့အခါမှာပေါင်းခံလို့ရတယ်အလေးမြတ်ပြုတတ်သောလောဘမှုစိတ်ရှေ့ကိုအာတတ်သောဟုတ်လားခင်ဗျားတို့ဟိုပထမအချက်အာရမဏဓိပတိပထမအချက်ကလေးဗာလေတော့ဣဋ္ဌာပြေသောနိဗ္ဗာန်ယုအာဓာရသာဒေါသမှုတွေမောဟမှုတွေဒုက္ခသာကိုကာယဝိညာဉ်ခြင်းသောလောကစိတ်ရှိတဲ့လေကုဒေါသဣဒ္ဓ49ခုဟောမပြီးတော့ပါရောနိဗ္ဗာန်ပါလားဟာအမလီနိဗ္ဗာန်ပါအဲ့တော့ခဏတော့ကလောကီပဲကောင်းမှာလောကီသာတာမင်းရလောဘမှုမို့လားဟာဩအိဋ္ဌာပြသောနိဗ္ဗာန်တရားဒါရလာဒေါသမှုတွေမောဟမှုတွေဒုက္ခကခြင်းခြင်းသောလောကီစိတ်96ခုဒေါသဣဒာမိတိယကုဇာဝိတိဇာလေး49ပစ္စည်းတရားတို့ဤအာရမဏုပါနေတယဘာလို့တတ္တိကဲဒီမှာကြတော့ပေါင်းလို့မရဘူးလားဟောခွဲတော့မပေါင်းဘူးဆိုခွနဲ့နားမလဲညာမရှိဘူးဒီမှာအာရမဏုပနေတယဖြစ်ရင်ဟောအာကုသိုလ်ရဲ့အနန္တအာရမဏုပနေတယပစ္စည်းမို့လားအာကုသိုလ်ဤအာရမဏုပနေတယပစ္စည်းအာကုသိုလ်နာမခန္ဓာအားကျေးဇူးပြုတဲ့အာရမဏုပနေတယပစ္စည်းပညာဝါဒသွားပိစ္ဆုတ်ပံဘတ်မှာအာကုသိုလ်နေတဲ့သင်္ချာခုနဘယ်နှချက်တဲ့တော့ကိုအာကုဗျာအာကုအဲ့ဒီသင်္ချာ၃ခုရဲ့ကတ္တပတ်တွေကိုဘာလို့လဲပေါင်းလိုက်တာပေါင်းတော့ခုနကတော့အတိုင်းဖြစ်သွားတာလေအိဋ္ဌာပြေသောနိဗ္ဗာန်အတ္တရသာဒေါသမှုတွေမောဟမှုတွေဒုက္ခဝေဒနာဝိညာဉ်သောလောကိသိ96ခုဆိုပြီးတော့အဲ့ဒီတိုင်းဖြစ်သွားပိစ္ဆုတ်ပံတရားဘာဘူးလို့ဆိုတော့တူတူပဲလေအလေးမြတ်ပြုတတ်သောလောဘမှုတွေရှိကူအတ္တသောဤပဲဟုတ်လားကုအာကုဗျာအာကုအဲ့ဒီ၃ခုလုံးရဲ့ပိစ္ဆုတ်ပံကလောဘမှုချီးမို့လားအဲ့တော့ပေါင်းလို့ရတာပေါ့ဒီလိုမလားအဲ့ကတော့မပေါင်းခြင်းဘူးကြောအဲ့ဒီတရား၃ချက်အတိုင်းကတ္တပတ်တွေကြီးခွဲကောက်ခြင်းနဲ့ကောက်မှန်းတဲ့သို့သောပုဇ္ဇကကဟာအရာကောက်တိုင်းမကြဘူးကွာဆိုအမတ်ရှုပ်ရင်ရှုပ်မှာပေါ့ဟုတ်မလားမှန်တော့မှန်တာပဲတူတူပဲလေဟုတ်ဘူးလားအဲ့ဒီကတ္တပတ်တဲ့၃ခုလုံး၃ခါကောက်လဲမှန်တာပဲဒါလေးကိုသတိပြုပါဟုတ်လားသမဝေကနမရောက်လာလို့ဟာပေါင်းလို့ခန့်နေဟဲ့ဆိုရင်အဲ့ဒီတိုင်းသာဆော်လိုက်နော်ရတယ်အတူတူပဲအရာကောက်တိုင်းဆိုရုံမကြမှာဆိုးလို့သာအဲ့ဒါခက်တာဟုတ်လားအေးအဲ့တော့ဒါကခင်ဗျားတို့အာရမဏုပနေတယကိုအာကုပြီးတော့မှကြည့်မယ်ဥပနေတယကိုဟုတ်လားရှေ့ဆက်သွားဘာလို့ဗျာကဲဗျာ၌ကြတော့ပညာဝါဒမှာအာရမဏုသင်္ချာ9ချက်ပိစ္ဆုတ်ပံဗျာနေဘယ်နှချက်ကုဗျာမို့လားကုဗျာ၌ကတ္တပအရာကအလေးမြတ်ပြုတတ်သောမာဂရိယဉာဏသံမျိုး၄ခုအားတတ်သောဒီဘက်ကရတ္တမဒါလေးမို့လား
ဟုတ်ကဗျာကဘာတော့ဟာလေးများပြုတတ်သောမာဂရိယာညာနာတံမျိုးလေးခုအားတတ်သောဒီဘက်ကအရတ္တဘူနဲ့ဒီဘက်ကဖိုလေးခုအားတတ်တယ်ဒီဘက်ကနှစ်ခုမလားမလေးဆိုရတာလွယ်လွယ်လေးပါဟာဟုတ်တယ်မလားငါကြီးမခံဘူးအာရမဏုပနေတယတဲ့ခုဒီမှာကအာရမဏုပနေတယဖြစ်အံဝိကရိနာမခန္ဓာဤအာရမဏုပဘာလို့နေတယပစ္စည်းပဝတ္တိခဟုတ်တယ်မလားအေးပဝတ္တိခဘာပဲပြောအဲ့တော့ပညာဝါဒမှာသင်္ချာ9ချက်ထဲကပိဿုပံဗျာနေတဲ့သင်္ချာကုဗျာနဲ့အာကုဗျာအဲ့ဒီသင်္ချာ2ချက်ရဲ့ကတ္တပတ်အသီးသီးကိုကောင်းဟုတ်လားဒါမို့ဒီကဗျာ၌ဟိပယဟိုကပညာဝါဒအာရမဏု၌ဗျာ၌ဘာပတ်ကိုကောင်းကတ္တပတ်ကိုကောင်းမယ်မို့လားပြီးရောဟောနောက်တခါဒီမှာကြတော့ငန်းကြီးတို့ပဋိသန္ဓေခါကောက်လို့ရပါဦးမလားပဋိသန္ဓေခါအာရမဏုပနေတရားပစ္စယောသောဟိပယေယရမရကြည့်ပေါ့ခင်ဗျားတို့ကြည်နံပဋိသန္ဓေအခါအာရမဏုပနေတရားပစ္စယဟူသောဟိပယအာရမဏုပနေတရားပစ္စည်းကိုကောက်မှာမလားပဋိသန္ဓေခါဆိုမှတော့ဘုသူရဲ့အာရမဏုပနေတရားပစ္စည်းဖြစ်ရကဲပဋိသန္ဓေဤအာရမဏုပနေတရားပစ္စည်းပဋိသန္ဓေအားကျေစုပြုတဲ့အာရမဏုပနေတရားပစ္စည်းကဲကြည်နံပဋိသန္ဓေကိုကျေစုပြုတဲ့အာရမဏုပနေတရားပစ္စည်းဆိုတာရှိရဲ့လားပညာဝါဒအာရမဏဓိပတိအာရမဏုဆောင်ဘုတ်၄အုပ်စုအဲ့ဒီကောင်ထက်ခွဲဘယ်နှအုပ်စုမျက်စိနဲ့မြင်ရဲ့လားဒါလေးခဏပြောတာနော်ဟောအပေါက်သွားရင်လည်းပဲစဉ်းစားအယိုသွားရင်လည်းစဉ်းစားလို့ပြောထားတာမို့လားစဉ်းစားရလားအပေါက်တို့အယိုတို့အစားတို့ဘယ်နေရာရောက်တော့ခင်ဗျားတို့ခဏလေးစဉ်းစားမှာမဟုတ်ဘူးလားဟာအဲ့ဒီထဲမှာခင်ဗျားတို့ပဋိသန္ဓေနဲ့ရွက်ကဟာနဲ့အဲ့လိုမျိုးရှိသလားအေးဒါကြောင့်မလို့ပဋိသန္ဓေခါသူ့ကောက်လို့ပြီးရောဟုတ်တယ်မလားပဋိသန္ဓေရဲ့အာရမဏုပတိယပစ္စည်းဆိုတာမရှိဘူးပဋိသန္ဓေကသူများကိုလေးလေးမြတ်ထားပြီးတော့အာယုပြုတယ်ဆိုတာမရှိဘူးလို့ဆိုလိုတာဒါကြောင့်မလို့ပဋိသန္ဓေခါအာရမဏုပတိယပစ္စယဟူသောဟိပယေယကသွားမကောက်လိုက်ပါနဲ့မရှိလားမရှိဘူးမကောင်းနဲ့ဟောအနန္တရူပနေရတော့မှလားရှိတာနော်ကဲအာရမဏုပြီးသွားပြီအနန္တရူပြီးပြီနောက်သွားမလဲပကတုကတော့လွယ်ပါပြီပကတုဒီမှာသုံးပညာဝါဒပကတုပါနေတရားကဘယ်လောက်လဲအများကိုအနည်းနဲ့တူအောင်လုပ်တော့ကိုယ်ကိုဘာဖြစ်အောင်လုပ်မလဲဝါအဲ့ဒီကိုယ်ကလည်းလွယ်နေတာပဲကွာပြစ္ဆုတ်ဗမေကုသိုလ်နေတာသုံးအကုသိုလ်နေတာသုံးညာနေတာအဲ့ဒါတွေပေါင်းလိုက်ပေါ့ကွာသုံးပြရောပေါ့ကွာဟုတ်လားကဲအဲ့တော့အညွန့်သွားကြမယ်ဥပနိတယအညွန့်ဟိသာမျက်နှာဘယ်လောက်ခုနကတော့ပြောတဲ့50ဟုတ်တယ်လား50ခွန်ဥပနိတယတဲ့ဘယ်နာမှာတွေ့ပြီကဲဥပနိတယသင်္ချာတိနိကိုအာကိုဗျာအာရမဏုအနန္တရူပကတုသုံးမျိုးလုံးပင်ကောက်ရမည်ဥပနိတယဟုတ်တယ်မလားကုသလဓမ္မပဋိစ္ဆာကုသလောဓမ္မောဥပိစ္ဆတိဥပနိတယပိစ္ဆယအဲ့ဒီမှာဟောအာရမဏုလည်းပါအနန္တရူလည်းပါပကတုလည်းပါဟုတ်လားကောက်မှာအာကုကျတော့လည်းကြိုက်မဲ့သုံးမျိုးလုံးဗျာကြတယ်လေဘာလို့သုံးမျိုးလုံးပဲကောက်ရမယ်တဲ့ကု၌တဲ့အာရမဏုကိုအာဒီအတိုင်းဒီရောကညွှန်ပြတာဟုတ်အာရမဏဓိပိတော့ရင်ပြောမလို့ဖြစ်ဟုတ်လားအာရမဏုကိုဘာတိုင်းလို့အာဒီကိုသွားရသို့အဓိပတိဆိုတော့ရှေ့မှာပါထမှာရဲ့အဓိပတိကြည့်ရအောင်ရှာမဟာဘယ်လောက်မှာ50ဟုတ်ပြီတဲ့54အဓိပတိအာရိသတိအာရိကိုကဟောလာပြီသူကအာရိကိုသွားညွှန်တော့အာရိလဲမှာပေါ့
အာရိကိုကပစ္စယုပ္ပံယုတ်တတ်ဖြစ်လျင်မယပစ္စယုပ္ပံနာမရရသည်ပညာဝရအာရိတယုတ်ခွဲစရာတိုင်ကုဏအကုဏဗျာကနာခွဲကောက်ပုံကိုပြတွေ့လားကိုကြီးတို့အာရမဏုပနိတယသင်္ချာ9ချက်ပစ္စယုပ္ပံဘက်မှာကုသိုလ်နေတဲ့သင်္ချာကိုနဲ့ဗျာတော်လားဟောဒါကကိုနဲ့ဘာလို့ဗျာကိုနဲ့ဗျာကုမလားကိုနဲ့ဗျာကုအခုဒီမှာက तू ကဘာသွားကောက်နေတော့ဆိုတော့ပညာဘက်မှာပြောတာကခုနကပစ္စယုပ္ပံဘက်မှာကုသိုလ်နေရတာတွေကိုပြောနေတာနော်ကိုဗျာတို့၌ဆိုပြီးတော့ဟောအလေးမြတ်ပြုတတ်သောမာကုသိုလ်ဉာဏ်ဥပ္ပယ၄ခုဟာတန်သောအလေးမြတ်ပြုအပ်သောလောကီကုသိုလ်တတ္တရသာဟုဆိုရသောဒါကကု၌ကတ္တပတ်ကိုခွဲကောက်နေတာနော်နောက်တစ်ခါအလေးမြတ်ပြုတတ်သောမာကုသိုလ်ဉာဏ်သံမျိုး၄ခုဟာတတ်သောအလေးမြတ်ပြုအပ်သောအရတ္တမကျင်သောကုသိုလ်ဝိသဒါကကု၌ကတ္တပတ်မို့လားဒါကိုပေါင်းကောက်ရင်ဘာလို့ကုသိုလ်စေအလေးမြတ်ပြုတတ်သောကုသိုလ်စေမဟုတ်မလေးမာကုသိုလ်စေရှိခုဟာတန်သောအလေးမြတ်ပြုအပ်သောအရတ္တမကျင်သောကုသိုလ်အဲ့တော့ရကောက်မှာကခမများတို့အဲ့ဒီအာရမဏဓိပတိကုကတ္တပတ်ကောက်ပုံပထမပေါင်းကောက်တယ်ဟုတ်လားနောက်တစ်ချက်မပါဘူးအခုခွဲကောက်တာခုကခွဲကောက်တာကြီးကိုပြနေတာမလားနောက်တစ်ခုကုပြီးတော့ပါတော့ဗျာကု၌ကတ္တပတ်မလားပြီးတော့ဘာလို့လဲဩမလေးကူအားတတ်သောနိဗ္ဗာန်ဟုဆိုရသောဓမ္မယောဗျာကုပထမဆုံးကပြတာအရတ္တမကျင်သောကုသိုလ်ဝီသအောက်ဖို့သုံးခုဟုတ်လားနိဗ္ဗာန်ဟုဆိုရသောဓမ္မယောမလေးကူအားတတ်သောနိဗ္ဗာန်ဟုဆိုရသောဓမ္မယောပစ္စည်းတရားတို့ဤဆိုပြီးတော့သွားတယ်အဲ့တော့ဒါလေးကိုငါညီတို့ကရှုပ်မသွားစေနဲ့ကျိုးတို့ခုကောင်းနေတာကကုသိုလ်ဤအာရမဏုပနိတယပစ္စည်းမို့လားကုသိုလ်နာမခန္ဓာဤအာရမဏုပနိတယပစ္စည်းအဲ့တော့ကုအလိုဆိုရင်အရတ္တမကျင်တဲ့ကုသိုလ်ဝိသခွဲရင်မာကုညာဝိတ္တလောကီကုသိုလ်မာကုညာတန်အတွက်အရတ္တမကျင်သောကုသိုလ်အဲ့ဒါကုရဲ့ကတ္တပတ်မို့လားဗျာကု၌ကတ္တပတ်ကျတော့နှစ်ချက်မို့လားကွာဗျာကု၌ကတ္တပတ်မာကုညာတန်အတက်ရင်ဒီဘက်ကဗျာကအောက်ဖို့သုံးခုဟုတ်ကမလေးခုကတက်ရင်ဒီဘက်ကပါလားဟုတ်တယ်မလားဗျာကတော့ကုသလတ၌ဗျာကတော့ရနှစ်ချက်ကောက်မှာမို့လားမာကုညာတန်အတက်တဲ့အောက်ဖို့သုံးခုနိဗ္ဗာန်အောက်ကမလေးခုကတက်တော့အဲ့ဒါကိုကောက်ပြနေတာကိုကြီးတို့အစိတ်စိတ်ခွဲကောက်ပြနေတာနော်အလေးမြတ်ပြုတတ်သောမာကုညာဝေယတတ်တဲ့လောကီကုသိုလ်အလေးမြတ်ပြုတတ်သောမာကုညာတန်အားတတ်တဲ့ဟုတ်လားရတ္တမအလေးမြတ်ပြုအပ်သောရတ္တမကျင်သောကုသိုလ်ကုကိုလည်းခွဲလိုက်တယ်နော်သွားဗျာကုအဲ့ဒီဗျာကုထဲမှာလည်းပဲအောက်ဘုံသုံးခုနဲ့နိဗ္ဗာန်ကသူ့ရဲ့ပစ္စယုပ္ပံတရားကအလေးမြတ်ပြုတတ်သောမာကုညာတန်မဲမို့လားဒါကြောင့်မို့နှစ်ခုပေါင်းတာကြည့်အလေးမြတ်ပြုတတ်သောမာကုသိုလ်ဉာဏ်တန်မျိုး၄ခုအပ်တတ်သောအလေးမြတ်ပြုအပ်သောရတ္တမကျင်သောကုသိုလ်ဒါကကု၌ကတ္တပတ်ကြီးပဲနော်နောက်တစ်ခါအောက်ဘုံသုံးခုနိဗ္ဗာန်သူ့အတွက်ကျတော့ပစ္စယုပ္ပံတမ္မနာခန္ဓာပါသေးလားဘာလို့မပါတာတုံးဆိုတာငါညီတို့ကြည့်အရတ္တမကျင်သောကုသိုလ်ဝီသရဲ့ပစ္စယုပ္ပံလဲမာကုညာတန်မဲမို့လားအောက်ဘုံသုံးခုနိဗ္ဗာန်ရဲ့ပစ္စယုပ္ပံကလည်းဘယ်သူတို့တူလို့မို့ကိုသူတို့နှစ်ခုပေါင်းပြီးတော့ကောက်ပြထားတာနော်အဲ့ဒါလေးကအမှန်ပါအလေးမြတ်ပြုတတ်သောမာကုသိုလ်ဉာဏ်သံမျိုး၄ခုဟာတတ်သောအရတ္တမအလေးမြတ်ပြုအပ်သောအရတ္တမကျင်သောကုသိုလ်ဝီသအောက်ဘုံသုံးခုမလေးခုကတတ်သောနိဗ္ဗာန်ဆိုပြီးတော့အဲ့လိုပေါင်းခွဲကောက်ထားတာနော်ခုကျတော့ဘယ်လိုပြောမလို့ဆိုတော့ကုရဲ့ကတ္တပတ်ဗျာကုရဲ့ကတ္တပတ်တိုင်းဆိုရင်ကုရဲ့ကတ္တပတ်ကလည်းခွဲကောက်တော့ချက်ဗျာကုရဲ့ကတ္တပတ်ကိုလည်းခွဲကောက်တော့နှစ်ချက်တကယ်တမ်းဆိုရင်၄ချက်သွားမှာမနော်အဲ့တော့အဲ့ဒါကိုခု၄ချက်ကိုဘယ်နှချက်ပဲဖြစ်၃ချက်ပဲပြည့်နေတာမလားကု၌ကတ္တပတ်ပထမချက်တစ်ခုကောက်လိုက်တယ်ဒုတိယချက်နဲ့ဗျာကု၌ကတ္တပတ်ပထမချက်ကိုပေါင်းလိုက်တာမလား အလေးမြတ်ပြုတတ်သောမာကုသိုလ်ဉာဏ်သားမျိုး၄ခုဟာတန်သောဟောကု
ကုလို့ဆိုရင်အရတ္တမကျင်ကုသိုလ်ဝေဒယာကုလို့ဆိုရင်အဘုဒ္ဓကုဒါပဲပစ္စယုပ္ပံကမာကုညာတန်ရင်တူးနေလို့အဲ့ဒီကောင်ကိုပစ္စယုပ္ပံကိုတခါတည်းပေါက်ခံလိုက်တာဟုတ်တယ်မလားအဲ့လိုလေကိုကနားလေတိုင်းရင်ဒါမှတ်ပြီးသွားမှာပေါ့နော်အလေးမြတ်ပြုတတ်သောမာကုညာတန်အားတက်သောအထက်လို့ရတ္တမကျင်ကုသိုလ်ဝေဒယာကုလို့အဘုဒ္ဓကုနိဗ္ဗာန်ဟောအောက်ကျန်တာကမက်လေးခုကတက်တဲ့နိဗ္ဗာန်တဲ့ဟောအဲ့ဒါကု၌ဟိတ်ပတ်အရာကောက်ပုံအာဒီပဲကောက်အာရမဏုပဲကောက်ဒီပုံစံတိုင်းလေးပဲမို့လားဟိဟောကုနောက်တစ်ခါကုပြီးတော့ဘာပါလိမ့်အာကိုဟောအာကုဆိုတော့အာရမဏုခုနတော့ကအာကုသင်္ကြန်ဘယ်နှချက်တဲ့တော့ကိုကြီးကဒါပေါင်းကောက်တယ်မို့လားဘာလို့လဲပစ္စယုပ္ပံကလောဘမူခြင်းအကုန်မတူလားဒါကြောင့်မို့သူကဘာကောက်ကြလဲကျင်းအလေးမြတ်ပြုတတ်သောလောဘမူစိတ်ရှိခုဟာတန်သောအလေးမြတ်ပြုရသောအိဋ္ဌပြေသောနိဗ္ဗာန်ယုတ်အတ္တရံသာဒေါသမူတွေမောဟမူတွေဒုက္ခသောကာယဝိညာဉ်ခြင်းသောလောကိစေ96ခုဒေါသအိဋ္ဌမစ္စရိယကိုကုသဝိသိကိစ္စခြင်းသောစေရစေ49ခုဤအောင်6ပါးပိသိတရားဒီမှာကျတော့ကောက်မှာကအာရမဏုပနေတယတတ္တိလို့ဒါကကျုပ်ကောက်နေတာအာရမဏုပနေတယကိုကောက်နေတာနော်အာရိကြီးလေလို့ဒါအာရမဏဓိပတိလို့လုပ်နေတာဟုတ်လားအာရမဏုပနေတယတတ္တိယာယီဒါကတော့မှတ်တာလွယ်တယ်နော်ပစ္စယုပ္ပံကလောဘမူ8ခုချင်းတူလို့အကုန်လုံးသူကတစ်ချက်တည်းပဲပစ္စယုပ္ပံကိုတမ္ပတံခန္ဓာပေါင်းခံလိုက်တာမဟုတ်လားအေးအာကုဟောကုအာကုဗျာအာကုဟောပစ္စယုပ္ပံကအာကုတို့ကဘာတွေကြည့်လို့လောဘမူ8ခုဒါကြောင့်မို့ပထမချက်တိုင်းကောက်လိုက်တာတွေ့တယ်နော်အေးအာကုပြီးတော့ဘာလို့ဗျာကြတော့သင်္ချာဟိုမှာနှစ်ချက်ကုဗျာရဲ့ဗျာရဲ့ဟုတ်လားဗျာ၌ကတ္တပတ်ကောက်ဖို့အလေးမြတ်ပြုတတ်သောဟောမောက်လေးကုဗျာနော်ကုဗျာ၌ကတ္တပတ်ကောက်ဖို့အလေးမြတ်ပြုတတ်သောမဟာဂရိညာတန်အတ္တတဲ့အလေးမြတ်ပြုရသောအရတ္တမဟုတ်တယ်မလားတစ်ချက်ဗျာကြတော့ဘယ်နှချက်ကောက်မလဲကောက်ဟာအလေးမြတ်ပြုတတ်သောမဟာဂရိညာတန်၄ခုအားတန်သောလေးမြတ်ပြုအပ်သောအရတ္တဘုနိဗ္ဗာန်ဖို့လေးခုအားတန်သောကဲဒါဆိုရင်ငါညီတို့ပစ္စယုပ္ပံဘက်မှာမာဂရိညာတန်ရင်တူတာနှစ်ခုမပေါ့လားပရမကုဗျာမာဂရိညာတန်ပစ္စယုပ္ပံတွေ့တယ်မလားနောက်တကဗျာတဲ့ကပထမချက်ကလည်းပစ္စယုပ္ပံဗျာမဟုတ်ဘူးလိုက်အဲ့ဒါဆိုအဲ့ဒီနှစ်ကောင်ပစ္စယုပ္ပံကိုတမ္ပရံခန္ဓာတစ်ချက်တည်းပေါင်းလို့မရဘူးလားအလေးမြတ်ပြုတတ်သောမာဂရိညာတန်လေးခုဟာတတ်သောအလေးမြတ်ပြုအပ်သောအရတ္တမအဲ့ဒါကကုဗျာမို့လားဗျာလို့ဆက်စို့အရတ္တဘုနိဗ္ဗာန်ဟုတ်တယ်မလားအဲ့ဒီငနေ၃ကောင်အရတ္တမအရတ္တဘုနိဗ္ဗာန်ဒီငနေ၃ကောင်ဒီပစ္စယုပ္ပံမာဂရိညာတန်ရင်တူတယ်နော်ဒါကြောင့်မို့ပေါင်းလိုက်ဟိုအောက်ရမှာဘာလဲတော့မဖို့လေးခုဟာတတ်သောနိဗ္ဗာန်ကြည်ဟုတ်မဟုတ်မသိတယ်ပဲနဲ့ညံဩတယ်ကဲအလေးမြတ်ပြုတတ်သောဆိုဟာမဟာဂရိညာတန်မျိုးလေးခုဟာတတ်သောအလေးမြတ်ပြုရသောအရတ္တမအရတ္တဘုနိဗ္ဗာန်ကိုလေးခုဟာတတ်သောနိဗ္ဗာန်ဟုဆိုသောဓမ္မယုပစ္စည်းတရားတို့၏အာရမဏုပနိတယတတ္တိယဤတဲ့ဟောပြီးပြီကိုကြီးတို့အာရမဏုပနိတယအတွက်တဲ့ဖိတ်ဘက်ကမရောက်ပါ50ခွန်ကဲအာရမဏုကိုအာရမဏာတိတိုင်းအနန္တရူကိုအနန္တရာတိုင်းကောက်သူကတော့ကောက်ကြပြီးကောက်ပြီးသွားပြီလေဘာကြံတော့ပကတုတဲ့ပကတုကိုကတဲ့တင်ညာ6ချက်ကို3ချက်ဖြစ်အောင်လုပ်ရုံပဲမို့လား3ချက်ကိုအာကိုယာအာကိုဟုတ်တယ်မလားအဲ့တော့ပစ္စယုပ္ပံဘက်ကတော့အကုန်လုံးဘာလို့ကုသိုလ်စိတ်ဧကဝေဒပါပဲ။ဩရှေ့မှာကပစ္စယုပ္ပံဘက်မှာကုသိုလ်ဖြစ်ရင်ပစ္စည်းဘက်ကဘာကုပဲယူရမှာ။လောကီမူလား။ဘေဒရုမနိတယအရာကောက်ပုံဆောင်ပုံကလေးဘာလို့ပစ္စယုပ္ပံ
Pinya araha mabu mayu Daya aku Ero bisyo bamaka kudo piye Bisi bama Arada mane arada pu Balu awle Kinto lue dama Erali kine yombo kwa Homula Ero nono to kudo Eka wida adade Arada ma arada pu Kine say bala Shizane Homula Padama gugu lo jile Arada ma jino kudo Wida Agugu lo Agudo say Dwana da memola Byagu lo ji Arada pu be jino Arada pu jine Wiba say Doze ne Nga Kariya nese Alo tau dua maulaye Arada ma arada pu jine Say Shizane Konagu Homula kwa Ero di mano Homula kwa Hola ramji kiyo Pauna mi Kuku na bheo dwaro Di mangane da Ke anandru Ke betum kuga bairo Nau do Kudo se eka wida Ada do Balawa jindo Arada ma arada pu jindo Say shizya konagu Tride dwe pinyada Yoda wida Pinya Bisi diya roi Bagruba ne diya Pinyawara ma Dali ya bale ro Pinya gu pyo la Adame na thong ne pukwa Dali ya bale Mdi khana khana Dali pa na Hana lai Dali la Dali la ro mdi Na Ero pinya ka Dima ve la pa ra Huma ma pa wu bo Ero damo Nau to kudo se Eka wida adade Kuku lo Katabaka Radamajen kudo Hana mra Agugu lo ago Ya agu lo byaga baro Arada pu jine Wiba kariya ye Biyo Yo ye Hola Era di alu pole do Arada ma arada pu jine Say shiza Kon Siride dwe minya da Yota wida Bali tete Pinya Nyati de milau pa vi no Ero diga kuku nai Kataba Haiba aya Pinya wara Bisyo mamba ma kudo nere Tincha Dongye Koko Agogo Yago Eri domu ye kadari wo Pang kau lai da mula Kiana rile kwa go pang kau biro Agu nai Aramanugo Adi Nandu Ananda Bagadu Baga Naro agu abro Biyo Bisyo ma agu maye Bisi baga Bale yo maru Nagamo agu do adade Logi be kau da dwe la Ya Bagadu ga Nau to Wikriya da do Say lu da be twa ba de Padithande kha Tela Aramanu maya de Khona pyo bi Padithande nama khana yi Aramanu ba naidya Bisi sura shi la Amu Padithande kha ma Uba naidya Bisya u to Haiba ya Kau yin Aramanu kau mala Anandaru kau lo maya u la Padithande I Anandara Bisi Anandaru ba naidya Bisi sura ba le le Kamu Nandu Nanda dai kau Ho Bagadu Eri Bagadu ka maya me Padithande nama khanda I Bagadu ba Bisi Bagadu ba naidya Bisi sura Balawa phit de achaung kan ni mu lai Da jaw mo Padithande nama khanda Atta lo Balawa phit do Logi se ka tere se ya minyala Yoda weda Pinya Nanagari ka gama phit do Logi kudo Agudo Serena Bisi diya ro I Ero danga Padithande nama khanda ye Bagadu ba naidya Bisi Danga Pinya wala ko lan ji yong ne le maya nai mu no Da le thabo thbawa ne be sin sa ma yaဟုတ်တာဗောBagadu ba naidya Bisiဆိုတာကအရာကျဲတယ်အကြောင်းဖြစ်ယုံနဲ့အကြောင်းဖြစ်နိုင်ယုံနဲ့အဲ့ဒီအကျိုးရဲ့ပစ္စည်းဖြစ်တာဒါမှမဟုတ်Padithande nama khanda ye Padithande nama khanda yeပစ္စည်းတရားတွေကိုBagadu ba naidya Bisiတွေကောက်တော့လောကီစိတ်စေတသိက်ရုပ်ပညာကိုကောက်မထားဘူးလားလောကီစိတ်စေတသိက်ရုပ်တွေအဲ့တော့လောကုတ္တရာကPadithandeရဲ့အကြောင်းမဖြစ်ဘူးဆိုတဲ့အဓိပ္ပာယ်နော်လောကုဟုတ်တာပေါ့လောကုတ္တရာတွေကမတ်တွေကိုသူကအကုသိုလ်တွေကိုပယ်လာမလားဒါကြောင့်မလို့Padithandeရဲ့အကြောင်းထိုက်တဲ့အကြောင်းဖြစ်တဲ့တရားတွေထဲမှာလောကုတ္တရာမပါဘူးလောကီယုံနံတရားမှန်သမျှဘုသူရဲ့အကြောင်းပစ္စည်းဖြစ်တဲ့Padithandeရဲ့အကြောင်းဖြစ်တယ်ဆိုတဲ့အဓိပ္ပာယ်နော်ဒါကြောင့်မကြည့်ပါလားPadithande nama khanda Bagadu ba naidya Bisiကိုလောကီစိတ်စေတသိက်ရုပ်အကုန်မကောက်ဘူးလားဟေး
နောက်တစ်ခုကထူးခြားဝိသေသအနေနဲ့လောကီကုသိုလ်အကုသိုလ်စေရနာဟုတ်တယ်ပေါ့တတ္တဝါတယောက်ဘဝတစ်ခုမှာပဋိသန္ဓေကျိုးပေးတာဒီလောကီကုသိုလ်အကုသိုလ်စေရနာတွေကအကျိုးပေးတာမဟုတ်လားလောကီကုသိုလ်အကုသိုလ်ကံပြင်းကြံတဲ့လောကီစိတ်စေတသိက်တွေကလည်းပဲရုပ်တွေကလည်းပဲပဋိသန္ဓေရဲ့ဘိုက်တို့အကြောင်းဖြစ်တယ်ပေါ့ဒီလိုမလားဒါလေးကိုတော့ထူးလို့သူ့ကိုလည်းပဲမှတ်ထားခဲ့ရမယ်ငါညီတို့စောက်ထဲမှာနော်ဘဒုပဘာလို့ဆိုတော့ဥပနိတ္တယပဋိသန္ဓေအခါဥပနိတ္တယပစ္စယဟုသောဟိတ်ပယပကတုပနိတ္တယကိုရည်ရွယ်ပြီးတော့ကောက်ရင်ပညာဝါဒသွားပြီးတော့ကြည့်လို့လည်းမရဘူးကိုယ့်အကူသဘောတဘာဝစဉ်းစားရမှာနော်ပဋိသန္ဓေနာမခန္ဓာဤပကတုပနိတ္တယပစ္စည်းထိုက်တဲ့တရားဟာဘာတွေလဲလို့ဆိုတော့လောကီစိတ်စေတသိက်ယုတ်ဝိသေသအဖြစ်လောကီကုသိုလ်အကုသိုလ်စေရနာဟုတ်လားဒါလေးကိုတော့ထူးမှတ်ထားမယ်နော်ဘယ်လိုမှတ်စရာလေးတွေဟောဘုရောကလည်းပဲအနန္တရတုံးကလည်းပဋိသန္ဓေဤအနန္တရပစ္စည်းဟောအနန္တရူပနေပြနတ်ဒီဝိကတပစ္စည်းသုတိကလေးမို့လားအဲ့ဒါမျိုးအာရမဏတုံးကလည်းပဲပဋိသန္ဓေဤအာရမဏပစ္စည်းကံကမ္မမိတ်ဂတိနိမိတ်တွေမို့လားပညာဝရကြည့်ုံနဲ့မသိနိုင်ဘူးနော်အခုလည်းပဲပကရူပနိတ္တယဟောပစ္စည်းတဲ့ပဋိသန္ဓေပကရူပနိတ္တယပစ္စည်းဆိုတာဘလောကဖြစ်တဲ့လောကီစိတ်တွေရုပ်နိဗ္ဗာန်ရုပ်ပြည့်ညက်ရဲ့ဟိုဘက်ကနန္ဒဂရိကလောကီကုသိုလ်အကုသိုလ်စေရနာဒါလေးကိုမှတ်ထားရလိုက်ဒါဆိုရင်ကိုကြီးတို့အာဥပနိတ္တယလီဘိုက်တို့ပြီးအောင်မပြီးလို့ပဲတော့ဟပြီးရောပေါ့ကဲနောက်တစ်ခုကသံမယုတ်တမို့လားသံမယုတ်တကတော့ပြောတော့ဘူးလွဲတာဟောဒီမှာလဲ3ပညာဝရမှာလဲပညာဝရမှာလဲတံပြုတ်တာ3မို့လားမလေး3ချင်းကြိုက်နေမှတော့မာခတ်တော့ဟုတ်လားဒီမှာကတ္တပတ်ဒီမှာဟိတ်ပတ်ဟိုကကတ္တပတ်ဒီလိုမလားဒါပဲဟောကုကုနိုင်ဟိတ်ပတ်ရပညာဝရတံပြုတ်တာကုကုနိုင်ကတ္တပတ်ကိုကောက်တစ်ချက်စီပဲအစဉ်တိုင်းပဲတွဲရုံပဲဒီတွေတွဲကြရှိတော့ဘူးဟုတ်လားနည်းနည်းလေးမှကိုအဲ့ဒါလွဲရမရှိတော့ဘူးတဲ့ကိုမှလည်းပဝတိပါမယ်ပရိသန္ဓေပါမယ်ဒီမှာလည်းပုဒ္ဓိပရိသန္ဓေပါတယ်အကုန်လုံးကိုတူတူဒီကဟိဘဟိုကကတ္တပတ်စွတ်ချွတ်တူဟုတ်မလားအဲ့တော့သံမြုပ်တလည်းပြီးတော့အဲ့ဒီခုနှစ်ပစ္စည်းလည်းအားလုံးပြီးသွားပြီတဲ့ကဲဘယ်နှခုပြီးသွားလို့ပြောတော့ပစ္စည်းကခုနှစ်ခုခုနကသဟဇာတက4ခုဟုတ်လားဖေတုတဲ့တော့5ခုခုခွန်ပေါင်းတော့12မို့လား24ဆိုတော့ဘယ်လောက်ကျန်တော့12ကျန်တော့တာအဲ့ဒီမပြီးတော့မှာအဲ့တော့နောက်နေ့ကျတော့အဓိပတိဆိုပြီးတော့အောက်မှာဆက်လာလိမ့်မယ်သုဒ္ဓသင်္ချာလေးတွေဆက်ကြက်ထားအောင်နော်ကဲမနက်ဖြန်လာတဲ့အခါတဲ့ခင်ဗျားတို့ဘာလေးတွေဟိတ်ပတ်ပြန်ခိုင်းရကောင်းမလဲဆိုတော့အနန္တရပဲနော်အနန္တရပဲအဲ့ဒီဟိတ်ပတ်ကလေးပြန်မယ်ကွကိုအာကိုဗျာကုသလေနာကုသလ၌အနန္တရပစ္စယဥသောဟိပယိယာကအကု၌ဆိုပြီးတော့3ချက်လုံးအနန္တရပဲပြန်မယ်နော်ကိုမှာပေါင်းတယ်အကုမှာခွဲတယ်ဗျာမှာပြန်ပေါင်းတယ်ဟုတ်လားကဲတော်ပြီကြွားကြ